Venezuela ကိစ္စတော့အကြီးဆုံး hot ဖြစ်ဆုံး issue ပဲတကယ်ကိုကျွန်တော်တို့လည်း shock ဖြစ်သွားတယ်တကမ္ဘာလုံး shock ဖြစ်သွားတဲ့ issue ပဲ Venezuela မြို့တော်ကိုဒီ American ဒီနေ့စတိုက်တယ်ဒီနေ့ပဲစပြီးလက်ကြီးနဲ့မျိုးစုံပြစ်ထားတယ်မြို့တော် American စစ်တိုက်တယ်ဆိုတာကဟိုမြို့ကြီးတွေကိုလူတွေစစ်အင်အားနဲ့လူနဲ့ချီပြီးတော့တက်သွားတာမျိုးမဟုတ်ဘူးတရှင်းချင်းလေးပဲလက်နဲ့ကြီးနဲ့ပြစ်ပလိုက်တာ Venezuela ရဲ့ဟိုပြောရတောင်အမေရိကမြောက်အမေရိကပေါ့ဗျ Venezuela တောင်အမေရိကတွေမှာအဲ့တောင်အမေရိက Venezuela ရဲ့ရေပြင်ပေါ့ Venezuela ရဲ့ဟိုဘက်ပင်လယ်ပြင်ရေပြင်ကနေပြီးတော့လက်နဲ့ကြီးနဲ့ပြစ်ထားမျိုးပေါ့ဗျပြစ်လိုက်တော့နော်ပြီးတော့တင်မောပေါ်နဲ့ပြစ်တဲ့သဘောရှိတယ်တင်မောပေါ်ပြစ်တဲ့သဘောရှိပြစ်ထဲတော့မြို့တော်ကိုကြားတဲ့အပိုင်းထားတော့ဒါပြစ်တာခတ်တာတိုက်တာခတ်တယ်ဒါဖြစ်တာဒါပေမဲ့သူ့စစ်သားတွေလူမြေပြိုဟိုခုနခဏတော့ထင်လို့လူသိန်းနဲ့ချီတက်လာပြီးတော့ဟောနဲ့မျိုးကြီးတက်ပြီးတိုက်တာမျိုးမဟုတ်ဘူးထူးကြတာပေါ့နော်အဲ့တော့လက်နဲ့ကြီးနဲ့ပြစ်တာဒါကြောင့်မလို့လူဘလောက်ပဲရှိလို့လက်နဲ့ကြီးရတကယ်ပြစ်ထစ်လိုက်သွားမှာတုံးလိုက်ရွက်ကြွပါဆိုအဲ့ဒါပြောတာဒါကြောင့်အင်အားဘလောက်လူဘလောက်ပဲများလူနဲ့ဒီဘက်ခက်ကနီးပညာခက်မှာခင်ဗျာလူကသိအဲ့လောက်ကြီးလို့ခလုတ်ထိုင်နေရတယ်ဆိုခကြီးရောက်နေတာဆိုတော့အဲ့ဒါဒါပြစ်တာခတ်တာတိုက်တာကမြို့တော်ပြစ်တာတွေဒါတပိုင်းအဲ့မြားတဲ့သတင်းတွေပေါ်လို့ရပြီမယ်အဲ့ဒါထက်ပိုပေါ်လို့ရတဲ့သတင်းက Venezuela ကို America စတိုက်ပြီလို့ထွက်တဲ့သတင်းထက်ပိုပေါ်လို့ရတာ Venezuela ရဲ့လက်ရှိခေါင်းဆောင်မာဒူလိုပေါ့နော်သူ့ကိုဝင်ဖမ်းသွားတယ်ဆိုတဲ့ကိစ္စအဲ့ဒါကျွန်တော်တို့ short ဖြစ်သွားတာရုတ်တရက်နေကအတွေ့အချင်းမှာကျွန်တော်တို့ရုတ်တရက်တော့ဟုတ်ပါမလားပေါ့နော်ကျွန်တော်စဉ်းစားDonald Trump ကိုယ်တိုင်ကသူ့ရဲ့ Twitter ကနေတင်ထားတော့ကျွန်တော်တို့တအားတဲ့ဟာဟုတ်ပါမလားဆိုတော့အားသိမှုရဲ့ကျွန်တော်မှရှိတယ်ဟုတ်ပါမလားဖြစ်ပါမလားဖြစ်နိုင်ပါမလားတန်တရားရှိတယ်ဒါပေမဲ့ညနေစောင်းလာတဲ့ခါမှာအဖြေကပိုပြီးခိုင်မာလာတယ်ပိုခိုင်မာလာတယ်ဆိုတော့ပြောရရင်တော့ဒီနေ့နောက်ဆုံးရခုနလွန်ခဲ့တဲ့မိနစ်ပိုင်းထိပေါ့နော်လွန်ခဲ့တဲ့အခုကျွန်တော်ရုပ်သံပြောတဲ့ချိန်ည9နာရီဆိုတော့လွန်ခဲ့တဲ့မိနစ်ပိုင်းလောက်ထိပြန်ကြည့်လိုက်တဲ့အခါကျတော့မိနစ်ပိုင်းလောက်ထိကအဲ့တဲ့ရင်ကတကဘာလုံးမှာပိုခိုင်မာလာတဲ့သတင်းဖြစ်နေပေါ်ပေါက်လာတယ်ပေါ့နော်ပြီးတော့ဖန်စီယုံနေမဟုတ်တော့သူတို့နှစ်ယောက်ကိုဖမ်းပြီးအမေရိကန်မှာတရားရေးဆိုင်မှုအထိပါပြောလာပြီဆိုတာဒါသူပို့ပြီးတော့ယာခိုင်နှုံးတော်တော်များခိုင်မာတယ်ဆိုတဲ့ကိုပြောလို့ရသွားပြီပေါ့ဗျာအဲ့တော့လို့တော့ကျွန်တော်ဒီဗင်နီဇွဲလားရဲ့ခေါင်းဆောင်ကိုနီကိုလတ်မာဒူရိုကိုအမေရိကန်ကဖမ်းသွားပါတယ်ဆိုတဲ့ဟာကိုကျွန်တော်ဒီခင်ဗျားတရားရုံးအတည်ပြုနိုင်ပါလားမင်းကျွန်တော်လည်းဘလို့အတည်ပြုလို့ရမှာကျွန်တော်အဲ့နာရှိနေတာမဟုတ်ဘူးလို့တော့နိုင်ငံတကာသတင်းတွေမှာကြည့်လိုက်တဲ့အခါကျတော့တော်တော်လေးတော့ဒါယာခိုင်နှုံးတော်တော်တေချာသွားပြီ69ရာခိုင်နှုန်းပေါ့ဗျာ 0.1 ကတော့မတော်တဆလေးပေါ့လို့တော့တေချာသွားပြီဗျဆိုတော့မာဒူရိုနဲ့သူ့ဇနီးကိုအမေရိကန်ကဝင်ဖမ်းသွားတာစစ်တပ်ကဝင်ဖမ်းသွားတယ်ဆိုတာဟာအထူးတပ်ဖွဲ့ပေါ့နော် Delta Force ဆိုတဲ့အထူးတပ်ဖွဲ့နေပြီဝင်ဖမ်းသွားတာတဲ့သတင်းတွေအဲ့လိုထွက်တာဆိုတော့ Donald Trump ကြီးကနေခဲ့တင်တယ်ဗျာ Donald Trump နေခဲ့တင်တာပါဆိုတော့သူတို့ဖမ်းပြီးသွားပြီသမ္မတမာဒူရိုသူတို့ဖမ်းလိုက်ပြီဖမ်းပြီးတော့သူတို့အမေရိကန်ခေါ်လာပြီမြန်မာနိုင်ငံသူခေါ်တော့ပြီဆိုပြီးတော့ Donald Trump ရဲ့သူ့ Twitter တင်တော့ကျွန်တော်တို့အဲ့ဒါကြီးအားတင်တဲ့အချိန်မှာညနေဆောင်ကျတော့ confirm ပေးတယ် Delta Force ဆိုတဲ့တပ်ဖွဲ့နေဝင်ဖမ်းပါတယ်ပေါ့ဗျာ Nicolas Maduro နဲ့သူ့ရဲ့ဇနီးကိုတဲ့ဖမ်းလိုက်ပြီဆိုတော့တခါမီဒီယာတွေမှာလည်းစရိုက်ဖော်ပြလာတယ်ဖမ်းတဲ့အဖွဲ့က Delta Force ဆိုတဲ့အဖွဲ့လို့ပြောတယ်ဆိုတော့ तू ကတော့ American စစ်တပ်ရဲ့အမြင့်ဆုံးသောအဖွဲ့အဆင့်ရှိတဲ့အဖွဲ့တွေကတကယ်ထိပ်တန်းလျှို့အဖွဲ့တစ်ဖွဲ့ကျမ်းမဲ့တပ်ပြည်အထူးအဖွဲ့တစ်ဖွဲ့လို့ဖြစ်တယ်လို့သိရတယ်ဆိုတော့ဒါက Delta Force အကြောင်းနောက်ကြိုင်လူတွေရေးကြပါလိမ့်မယ် Delta Force ဆိုတာဘာညာဆိုရေးကြလိမ့်မယ်နောက်နေ့ကြိုင်ခေါင်း Facebook တွေမှာ TikTok တွေမှာ YouTube တွေမှာနောက်တစ်ခါဒီတခြားသတင်းဌာန website တွေမှာမျိုးစုံရေးကြလိမ့်မယ် Delta Force American ရဲ့ထားပါတော့ဒီဗင်နီဇွဲလားခေါင်းဆောင်မာဒူရိုနဲ့ဇနီးကိုဝင်ဖမ်းသွားတဲ့ Delta Force ဆိုတာဘလို့ဖွဲ့စည်းမျိုးပါဆိုတော့ရေးကြလိမ့်မယ်ဖတ်ရလိမ့်မယ်အဲ့ဒီဟာတွေကအဲ့ဒါတော့ဖတ်ပြီးတော့မှဆိုတော့အဲ့ဒီအဖွဲ့ကဝင်ဖမ်းတယ်ဆိုတဲ့ကိစ္စကတော်တော့အံ့အားသင့်စရာကောင်းတယ်ပေါ့ဆိုတော့ Delta Force ဆိုတဲ့အဲ့ဒီအဖွဲ့ကြီးကပြောရရင်ဗျာဟိုမနေ့တနေ့ကဒီလိုဝင်လာတော့မဟုတ်ဖြစ်နိုင်ဘူးအစောကြီးတွေကဒါစိတ်ဝင်ပြီးတော့ဒီမာဒူရိုရဲ့အနားမှာရှိတဲ့အနီးဆုံးနေရာတွေအထိကိုသူစိတ်ဝင်ထားတဲ့သဘောရှိတယ်လူပုဂ္ဂိုလ်တွေဖြစ်နေစိတ်ဝင်တယ်တာမန်လူတွေဖြစ်နေစိတ်ဝင်တယ်ပြီးတော့မှသူတို့ကဒီစင်ပြေတဲ့ဟာနဲ့လက်နက်ကိုအထူးတိုက်ခိုက်ဖို့လို့မျိုးလုပ်ထားတယ်ဆိုတော့ကျွန်တော်တင်နေပြထားပါတော့ဗင်နီဇွဲလားလူတယောက်ဝင်လာမယ်အဲ့တယောက်က2နှစ်လောက်3နှစ်လောက်နေသွားမယ်5နှစ်လောက်နေမယ်အဲ့တော့အဲ့မှာအခြေကြမယ်အဲ့ရဟိုကလူတွေနဲ့ရင်းနှီးအောင်နေမယ်နေနဲ့သူ့မှာတဖြည်းလက်နက်လေးတွေစုဆောင်းမယ်စုဆောင်းလူဖြည်းဖြည်းလုပ်ထားမယ်ဒါလည်းဖြစ်နိုင်သလိုအပေါ်နေ drop တဲ့ချတာလည်းဖြစ်နိုင်တယ်အပေါ်နေဘာနဲ့တခုဘလို့လုံးမလဲတော့မသိဘူးမဲ့တေချာတော့ပြုံလိုက်ကြီးအဖွဲ့လိုက်တပ်ဖွဲ့ကြီးတက်ပြီးဝင်လာကြီးဝင်ဖမ်းတာတော့မဟုတ်ဘူးသူကဒီကြည့်ရတာတော့သူ့ရဲ့အိမ်တော်ဝင်ဖမ်းသွားတဲ့ဇလန်ကနည်းနည်းစဉ်းစားဖို့ကောင်းတယ်အဲ့ဒါတွေနောက်ပိုင်းမှာကျွန်တော်ထင်တယ်ဟိုထွက်လာလိမ့်မယ်ဗျဓာတ်ပုံတွေဗီဒီယိုမှတ်တိုင်းထွက်လာလိမ့်မယ်လို့ကျွန်တော်ယူဆတယ်ပေါ့နော်ဆိုတော့ဝင်ဖမ်းသွားတဲ့ကိစ္စတော်တော်စိတ်ဝင်စားဖို့ကောင်းသွားပြီးတော့အခုဗင်နီဇွဲလားရဲ့ဇလန်သိမ့်ပြီပေါ့ဇက်သိမ့်ပြီပေါ့ဗျပြောရင်တော့ဗင်နီဇွဲလားဒုတိယသမ္မတနဲ့ကာကွယ်ဦးစီးချုပ်တွေကတော့သူတို့ဗင်နီဇွဲလားဒီလိုကျူးကျော်တာကိုသူတို့ပြန်ခံချမယ်ပါညာတော့ပြောရင်မဲ့သမ္မတပါသွားမှာတော့ခင်ဗျာပါသွားမှာတော့ကျွန်တော်ထင်တယ်မလွယ်တော့မလွယ်ဘူးဗျပါသွားမှာတော့ဗင်နီဇွဲလားကဒါအစတည်းရှုံးသွားပြီစစ်ရှုံးသွားပြီလို့ပြောလို့ရတယ်ဘာလို့သမ္မတပါသွားပြီကျန်တဲ့လူတွေခံချမယ်ဆိုရင်လေအမေရိကန်နိုင်ငံရဲ့ New York Washington တို့ဟိုပြန်ပြီးတော့အမှုယုံနဲ့မဖြစ်နိုင်သေးရတော့ဘယ်လိုလုပ်ပြီးတော့မဖြစ်နိုင်ဘူးဗင်နီဇွဲလားအမေရိကန်ပြတ်ချဖြစ်အဲ့တော့ဗင်နီဇွဲလားကနေအမေရိကန်ရဲ့ New York Washington ကိုအမှုယုံနဲ့ပြစ်ထက်လိုက်ရင်တော့ nuclear bomb နဲ့ပြစ်ထက်လိုက်ရင်တော့အဲ့ဒါဆိုတော့သူတွေကိုယ်နဲ့ဖြစ်ပြီပေါ့အခုကတော့
ပြန်ပြစ်နိုင်တဲ့အနေအထားမျိုးဗင်နီဇွဲလားမှာမရှိတဲ့ခါကျတော့ဗင်နီဇွဲလားသေချာတော့အမေရိကန်နိုင်ငံကိုရှင်ချဖို့မဖြစ်နိုင်စစ်ရှုံးတယ်ပေါ့နော်စစ်ရှုံးဖို့သေချာသွားတယ်ပေါ့ရာခိုင်နှုန်းပိုသေချာသွားတယ်သို့တော့စစ်ရှုံးနေဆိုတော့ခေါင်းဆောင်ပါဝါတဲ့ရှုံးတယ်ပေါ့ဗျအဲ့တော့ဗင်နီဇွဲလားမှာခေါင်းဆောင်အစ်စ်တက်လာမယ်ခေါင်းဆောင်တဲ့ဒေါ်နယ်ထရန့်ရဲ့ညှိပြီးတော့နောက်ဆုံးမှာဒေါ်နယ်ထရန့်ကြိုက်တဲ့သမ္မတမျိုးတက်လာရင်တော့ဒါဗင်နီဇွဲလားဟိုငြိမ်သွားမယ်မဟုတ်ဘူးလက်ရှိရှိတဲ့ခေါင်းဆောင်တွေလည်းအမေရိကန်ခံချမယ်ဆော်မယ်ဆိုတဲ့အုပ်စုနဲ့တွေ့ရင်တော့ဒါချကြအောင်မယ်သဘောတော့ရှိတယ်မြို့တော်ဖြစ်စီကမူလောလောဆယ်အနေထားမှာတော့ဒီမာဒူရိုကြီးကသူတို့ရင်နာဖို့ကောင်းစွာသူပါသွားတယ်သူရဲ့သူ့အနေနဲ့ကကြိုတင်ပြင်ဆင်ခြင်းသူမရတာလားကြိုတင်စဉ်းစားခြင်းမရတာတွက်ဆခြင်းမရတာလားသူ့ကိုယ်သူလုံခြုံရေးကိုသူပေါ့ရော့တာလားဘာလားတော့မသိဘူးပေါ့ဗျာဒါတွေကခင်ဗျာနိုင်ငံတော်ခေါင်းဆောင်အဆင့်ပုဂ္ဂိုလ်တွေနဲ့ပတ်သက်ရင်လုံခြုံရေးဟာပေါ့လို့မရဘူးရှော့လို့မရဘူးရော့လို့မရဘူးပြောရင်ပို့ဆိုကဘာနဲ့ချီပြီးတော့ချရတဲ့ဇလန်ဥမာအမေရိကန်နိုင်ငံနဲ့ရှင်ဖိုက်ရတော့မယ်ဆိုရင်ခင်ဗျာဘင်လာတို့ဘာလို့တော့ပျောက်သွားတာပဲခင်ဗျာအဲ့တော့အစ္စရေးနိုင်ငံချရင်ဟိုဘက်ကဟိုအချမ်းဖက် terrorist ခေါင်းဆောင်တွေကြွကုန်တယ်အများကြီးပဲလေစော်တာဟုတ်ကဘာလဲဆိုတော့ကိုကောင်တွေကငကူတွေကကင်းထောက်တဲ့နေရာမှာပညာရန်တော်ထောက်လိုက်ပညာပေါ့သတင်းထောက်လန်းမှုကြိုတင်ရယူစုဆောင်းမှုတွေကအရန်တော်တယ်အရန်တော်တော့ဒီကောင်တွေရှက်နေဖုန်းလေးတစ်ချက်ခလုတ်နေထားတဲ့တမ်းပြီးတော့ဘယ်နေရာရှိတမ်းပြီးတော့ဒုံးဆိုလက်ကြည့်ကြသွားတာမျိုးတွေအစားဒီကောင်တွေနီးပညာရလုံနိုင်နေပြီအဲ့တော့ကျွန်တော်တို့လည်းခရလက်ထက်မှာကင်နေတဲ့ဖုန်းတွေကျွန်တော်တို့လက်ထက်မှာကင်နေတဲ့ဖုန်းတွေ software တွေဆက်သွယ်ရေးနီးပညာတွေကွန်ရက်တွေဒါတွေအကုန်လုံးကကျွန်တော်တို့အကျိုးပြုသည်ဆိုတော့လေအန္တရာယ်ပြုတဲ့နေရာတွေဖြစ်နေပြန်ရှိနေတာအဲ့ဒါကိုသိရမှာဆိုတော့နိုင်ငံတိုင်းခေါင်းဆောင်တွေဆိုအဲ့ဒါအရေးကြီးတယ်ဥပမာတရုတ်သမ္မတဆိုလေခင်ဗျာတွားကြံတော့ရှောက်သွားလို့မရဘူးသူလည်းခင်ဗျာသူ့မှာလုံခြုံရေးကိုခင်ဗျာ special တင်းကျပ်ထားတာရုရှားသမ္မတလည်းအလားတူတင်းကျပ်ထားတာပဲခင်ဗျာဒီဗြိတိန်ခေါင်းဆောင်တွေအဲ့အမေရိကန်ခေါင်းဆောင်တွေကျန်တဲ့ခေါင်းဆောင်တွေကတော့အိန္ဒိယခေါင်းဆောင်တွေနောက်ဆက်သူတို့ခေါင်းဆောင်တွေကတကယ်ကိုတင်းကျပ်နေလောက်ထားတာမှားလို့မရတဲ့အားမျိုးတွေအမှားမခံဘူးအဲ့လိုမျိုးတွေကမ္ဘာနံပါတ်1 2 3 4 5 6 9 10ခေါင်းဆောင်တွေကမြောက်ကိုရီးယားခေါင်းဆောင်ဆိုလဲခင်ဗျာဘယ်တော့သူလုံခြုံရေးတင်းကျပ်ထားတာပြီးသူ့ကိုလုံးမဲ့နိုင်ငံကိုသူချိန်နဲ့နျူကလ িয়ার ပြန်ပြစ်ဖို့ချိန်ထားတာအဲ့လောက်ထိလုပ်ထားတာဆိုတော့ကမ္ဘာနိုင်ငံတွေမှာအဲ့လိုအင်အားကြီးဖို့နျူကလ িয়ার လက်နဲ့ပိုင်ဆိုင်ပြီးတော့မှနျူကလ িয়ার လက်နဲ့ပြန်ပြီးတော့ဟောဖြစ်ထားတဲ့နိုင်ငံတွေဆိုရင်တော့သူတို့လည်းကြောက်တယ်ဘာလို့နျူကလ িয়ার ပြန်ပြီးတော့ကင်လို့ရတာဆိုတော့ဒါကြောင့်ကျွန်တော်ကပြောပါတယ်မြန်မာနိုင်ငံဟာနျူကလ িয়ার နဲ့ပတ်သက်ရင်နျူကလ িয়ারလက်နက်ကိုတဖြည်းဖြည်းတို့တွေကြိတ်ပြီးတော့စုဆောင်းပြီးတော့ပိုင်ဆိုင်မှုလုပ်ရအောင်စူးစမ်းတဲ့နိုင်ငံတစ်နိုင်ငံဖြစ်နေရှိနေတယ်လို့ကျွန်တော်တို့ယုံကြည်တယ်ကျွန်တော်တို့ယုံကြည်တယ်ခင်ဗျားတို့ထောက်ခံခံမခံကျွန်တော်တို့မြန်မာကနျူကလ িয়ার ပိုင်မှုစူးစမ်းတယ်ဆိုရင်တို့တွေစူးစမ်းတယ်ခိုးစူးစမ်းတယ်ဘယ်လိုစူးစမ်းနေကျွန်တော်ဝမ်းသာတယ်နော်အဲ့ဒီတော့အတန်တိတ်ပါဆိုတိတ်နေပြီ။ဘာကြောင့်လဲဆိုတော့လိုအပ်တယ်။နိုင်ငံတစ်နိုင်ငံရဲ့ဟိုဟာအတွက်ဂုဏ်သိက္ခာအတွက်လိုအပ်တယ်။ဒီနိုင်ငံတကာရဲ့ဟိုတမန်နိုင်ငံတစ်နိုင်ငံကိုထင်တိုင်းကျဲပြီးစော်ကားပိုင်ခွင့်မရှိအောင်လုပ်ခွင့်ရကျွန်တော်တို့မှလိုအပ်တယ်။နော်ဒါတစ်ချက်ပေါ့။နောက်တစ်ခုကဒီကိစ္စကို copy ပေးတာပေါ့နော်မိတ္တူပေးတာပေါ့။မိတ္တူပေးတာဒီဘက်ကဗိုလ်ချုပ်ကြီးကိုလာမိတ္တူလာပေးတယ်။ခင်ဗျာဗျာအခြေအနေအချိန်ခါအခွင့်အလမ်းအနေထားဘာမှမဆိုင်တဲ့ကိစ္စကြီးကိုဘာမှမဆိုင်တဲ့ကိစ္စ။နော်အဲ့ဒါကြီးကိုသွားပြီးတော့ရှောက်ပြောကြတယ်။အခုဗိုလ်ချုပ်ကြီးနဲ့အမေရိကန်သမ္မတနဲ့ရန်ဖြစ်နေတာမဟုတ်လား။ခင်ဗျားတို့မသိလို့လားသူတို့ချင်းချင်း channel ဖွင့်ထားတယ် channel ပွင့်နေပြီ channel ပွင့်နေပြီသူတို့ချင်းချင်းအပြန်လန်းတိုင်မိနေပြီချင်းချင်းနော်အဲ့တော့တိတ်ခေါင်းနဲ့ဟိုရင်ထည့်ကြမလို့ပြီးတော့မြန်မာခေါင်းဆောင်တွေကအမေရိကန်ပေါ်မှာသွားပြီးဂလန်ကဆန်လုပ်ပြီးတော့ချမယ်မင်းလိုက်ငါပြန်ချအောင်ဆိုပြီးတော့ဂလန်ကဆန်ပြောနေတဲ့လူတွေမရှိဘူးတည့်ချက်နောက်တစ်ခုကမြန်မာနိုင်ငံမှာကအမေရိကန်မျက်စိကျလောက်တဲ့ဒီဘာခေါ်လဲဆိုတော့ဟိုဟာဒီတွန်းထွက်တယံဇာတာကြီးကြီးမှဘာမှမရှိဘူးကြီးကြီးမှမရှိဘူးခေါ်တော့မြေရှားကိုလည်းညှို့ထုတ်လိမ့်မယ်နို့မြေရှားလည်းအဲ့လောက်ကောင်းလည်းမထည့်ဘူးသူတို့မှာမြေရှားကမ္ဘာနိုင်ငံတည်တည်မှရှိတယ်နိုင်ငံတိုင်းလိုမှာမြေရှားရှိတယ်နိုင်ငံတော်တော်များများမြေရှားရှိတယ်မထုတ်ကြသေးတာပဲရှိတယ်မြန်မာကသာစွတ်ထုတ်နေစွတ်ပြီးတော့ဟိုမှာတပုံတွေကခိုးထုတ်နေကြတာနော်ဒါတော့ပြီးတော့အဲ့ဒီဗင်နီဇွဲလားမှာကျတော့ကျွန်တော်တို့မြန်မာနိုင်ငံထက်အဆ100လောက်ပိုများသောဒီရေနံတိုက်ကြီးရရှိတယ်တကဘာလုံးမှာသူကနံပါတ်1ဗင်နီဇွဲလားနံပါတ်1ကျွန်တော်တို့ပြန်ပြီးတော့အဲ့ကဘာမှာရေနံတိုက်အကျွဲဝဆုံးနိုင်ငံကိုပြောပါဆိုရင်ဗင်နီဇွဲလားနံပါတ်1မှာရှိတယ်ဘယ်တော့ကျွဲရလဲမင်းခင်ဗျာအာရပ်စော်ဘွားနိုင်ငံတွေအားလုံးပေါင်းတဲ့ဟာထက်များသေးတယ်ကဲဘယ်လောက်များလဲမင်းကျွန်တော်တစ်ခေါက်မှာကျွန်တော်အဲ့ကိန်းကနမေ့တယ်နော်300 trillion barrel လို့ကြားတယ်ကျွန်တော် data တစ်ခုမှာကျွန်တော်သေချာမှတ်ထားတယ်။မှားရမှာမကိန်းနဲ့300 trillion နော် billion မို့ trillion barrel အဲ့လောက်ထိရှိတာဆိုတော့အဲ့လောက်ထိတူးလို့ရတဲ့ဟိုရေနံ reserve ကအဲ့ဒီ Venezuela မှာရှိတယ်။အဲ့တော့ခင်ဗျာအမေရိကန်နိုင်ငံဒီဟာမျိုးသဘောမကျခံနိုင်ယူလားဗျာ။အဲ့တော့ခဏဆိုသလို Venezuela ကိုတွေးလို့စမ်းတာပေါ့။မျိုးစုံတွေးလို့စမ်းပြီးတော့မှဟိုနောက်ဆုံးကျတော့ Venezuela ခေါင်းဆောင်မူရေးစေဝါရာဇဝတ်ဂိုင်းဆောင်မူရေးဂိုင်းဆောင်ဒီလိုမျိုးပုံမရိုက်ပြီးတော့ကောက်ပြီးတော့ခေါင်းစဉ်တက်လိုက်တာပဲရှိတယ်အမေရိကန်အဲ့ဒါခေါင်းစဉ်တက်လိုက်တာပဲခေါင်းစဉ်တက်ပြီးတော့ကောက်ပြီးဆွဲစီလိုက်တာပဲအဲ့တော့ပြီးရင်သူဒါမာဒူရိုနဲ့ဇနီးကိုအမေရိကန်မှာရှိတဲ့တရားရုံးမှာသူကကမ္ဘာရာဇဝတ်ကောင်ဖြစ်တဲ့တရားစီရင်နေပါညာပေါ့ဗျာဒီလိုကြီးညာတယ်တကယ်တော့ကမ္ဘာနိုင်ငံကြီးတွေအကုန်လုံးကသူတို့လုပ်ရင်အကုန်တရားတာကြီးပဲသူတို့မလုပ်ရင်တော့မတရားတာအဲသူတို့ကဖြစ်နေတာပေါ့နော်သူတို့မတရားခြင်းမတရားဘူးသူတို့တရားခြင်းတရားတယ်အဲ့လိုမျိုးတွေသူတို့ရှိပြီဒါကြောင့်နိုင်ငံတနိုင်ငံဟာကိုအင်အားကြီးရောက်တိဆောက်ဖို့လိုတယ်ဆိုတာကိုကျွန်တော်လက်ခံတယ်ဒါကြောင့်ကျွန်တော်နိုင်ငံမှာနိုင်ငံလက်ရှိခေါင်းဆောင်နောက်လာမဲ့ခေါင်းဆောင်တွေကိုနိုင်ငံအင်အားကြီးအောင်တိုးတိတ်ကြိတ်ပြီးတိဆောက်မယ်ဆိုရင်ကျွန်တော်တကယ်ကြိတ်ပြီးအားပေးနေမှာပေါ်တယ်လည်းအားပေးနေမှာဘာကြောင့်လဲဆိုတော့လိုအပ်တယ်ဒီနိုင်ငံအတွက်လိုအပ်တယ်ကျွန်တော်နိုင်ငံအတွက်လိုအပ်တယ်အဲဒါကြောင့်တက်မတော်အင်အားတောင့်တရရမယ်ဆိုတဲ့စကားကိုလည်းအလကားပြောတော့မဟုတ်တကယ်ပြောတာ
တပ်မတော်အင်အားတောင်းတင်းနေမှာသူများနိုင်ငံကခင်ဗျပြည့်ရပြီးစော်ကားခြင်းမခံရမှာဒီနေ့ဒီလောက်ထိစင်တိုင်းတပ်မတော်ကစင်တန်းတစ်ခုရှိလို့အိန္ဒိယနိုင်ငံတွေကျွန်တော်တို့သိပြည့်ရမပြူရတာပြည့်သိမစော်ကားရတာခင်ဗျကျွန်တော်တပ်မတော်ကသာနေပါနေကြည့်ပါလားအမလေးနင်းလိုက်မှပြနေမှာအဲ့တော့ကျွန်တော်တို့ကတော့တိုက်ပြီးမှာတပ်မတော်အင်အားတောင်းတင်းရမယ်ပြီးတော့တပ်မတော်အင်အားတောင်းတင်းသလိုဒီစစ်လက်နဲ့အင်အားတောင်းတင်းရမယ်တကယ့်ကိုဒီဟိုနီးပညာမြင့်ဟောတွေပိုင်ဆိုင်နေရမယ်ဒါမှလည်းကျွန်တော်တို့ကတောင်တော်နိုင်ငံတွေလောက်ကိုခင်ဗျသိပြီးတော့မကြောက်အောင်အခုကအကုန်ကြောက်ရတဲ့အနေအထားမျိုးတချို့နိုင်ငံတွေရောက်နေတာဗျအဲ့တော့ကျွန်တော်နိုင်ငံကတော့ကိုယ့်အကူတောင်းတင်းပါတယ်အဲ့တော့ဒီဖြစ်စဉ်မှာဒီမာဒူရိုရဲ့ဖြစ်စဉ်ဟာနိုင်ငံခေါင်းဆောင်တွေအတွက်နိုင်ငံသီးသီးမှာရှိတဲ့နိုင်ငံခေါင်းဆောင်တွေအတွက်ကနည်းနည်းလေးသတိထားစရာဖြစ်သွားတယ်လိမ့်မယ်လို့ကျွန်တော်မြင်တယ်ဒီဖြစ်စဉ်ကြောင့်တခြားနိုင်ငံသီးသီးမှာရှိတဲ့အမေရိကန်နဲ့တိတ်ပြီးတော့မတည့်ကြတော့သို့မဟုတ်အမေရိကန်နဲ့တိတ်ပြီးတော့ဘယ်လိုကောင်းမလဲအဆင်မပြေဖြစ်ကြတော့အစေးမကတ်ကြတော့နိုင်ငံခေါင်းဆောင်တွေအနေနဲ့နည်းနည်းတော့စဉ်းစားကြဖြစ်သွားတယ်။ဒါဆိုဟိုမှာအထူးတပ်ဖွဲ့ကြီးနဲ့ဝင်မှွေသွားတာဆိုတော့ဒါကြောင့်နိုင်ငံခေါင်းဆောင်တွေကကိုယ်နားမှာထားတဲ့လုံခြုံရေးကအရန်ကိုတင်းကြရမယ်အရန်ကိုစနစ်ကြရမယ်အရန်ကိုစိတ်ချလုံခြုံရမယ်ကိုယ့်အတွက်ဆိုအသက်ပင်တည်ဆိုတော့တေခံချမယ်ကောင်တွေအများကြီးရှိဖို့လိုတယ်။ဒါကြောင့်ခေါင်းဆောင်တွေအဲ့ဒါတွေတေချာပြင်ဆင်ထားတယ်။အထူးကိုယ်တော်ထူးတပ်ဖွဲ့တွေကအသေးချာပြင်ဆင်ရတဲ့ဖွဲ့တွေပါ။ဟိုကတန်တလေးဖောက်ဆိုထွက်ပြေးတဲ့ကောင်မျိုးတွေကိုကိုယ်တော်တပ်ဖွဲ့နေရာမှာထားလို့လည်းမရပြန်ဘူး။ဒါကြောင့်ရေးကြည့်ပါတယ်ဒါကြောင့်နိုင်ငံတကာခေါင်းဆောင်တွေရေးကြည့်ပါတယ်အခုမာဒူရိုဖြစ်စဉ်ကကျွန်တော်တို့ကမ္ဘာနိုင်ငံအသီးသီးမှာရှိတဲ့ခေါင်းဆောင်တွေအတွက်အများကြီးစဉ်းစားစရာရစီမယ်လို့ကျွန်တော်မြင်တယ်ပေါ့နော်အဲ့တော့ဒီအကြောင်းပြောရင်ကျွန်တော်ဒါကြီးပြောနေရင်ဒီအမြင်ဒီဒါနဲ့ပတ်သက်တဲ့အရှုမြင်တဲ့ရှုထောင့်မျိုးကိုပြောနေရင်တညာလုံးကုန်သွားလိမ့်မယ်အဲ့တော့မပြောတော့ဘူးဒီနေရာမှာရက်မယ်ပြီးတော့နိုင်ငံတကာသတင်းတွေလည်းနောက်နေ့မှာဇက်တိုက်အခုဆိုရင်ဇက်တိုက်ဆိုအဲ့သတင်းတွေကဒရဇက်နိုင်ငံတကာသတင်းမှာတက်နေပြီဖြစ်တဲ့အတွက်ဒါလည်းတခြားသတင်းဌာနတွေရဲ့သတင်းတွေမျိုးစုံဖတ်ကြည့်ပါအဲ့မှာဒီဖြစ်စဉ်ကတော်တော်လေးစိတ်ဝင်စားဖို့ကောင်းတဲ့ကမ္ဘာမှာ hot ဖြစ်သွားတဲ့issue တစ်ခုဖြစ်ရှိရဲဆိုတော့တွေ့ရတယ်။ဒါကြောင့်ကျွန်တော်ကြိုကြလို့ဒီနေ့နိုင်ငံတကာသတင်းတွေပတ်သက်တုံသုံးသပ်လေးနဲပါတယ်။ဒါပေမဲ့ဒီနေ့ကျွန်တော်ဒီနေ့ထည့်ပြောတာပေါ့နော်။ဒါကတော့ပထမတစ်